်လွှမ်းမိုးဟာဂိတလောကနဲ့သူပရိသတ်တွေကိုအပြီးတိုင်စွန့်ခွာသွားခဲ့တာဟာ15နှစ်တိုင်ခဲ့ပါပြီ။လွှမ်းမိုးကွယ်လွန်သွားပြီဖြစ်ပေမဲ့သူ့ရဲ့တခြင်းတွေကတော့ပရိသတ်တွေအပြင်အနုပညာရှင်တွေကိုပါလွှမ်းမိုးနေသေးဖြစ်တဲ့ဆိုတာဒီပွဲကသက်တည်တည်နေပါတယ်။လွှမ်းမိုးအတွက်ပါဝင်ဂုဏ်ပြုခဲ့တဲ့ဆူရောမာရိဇာကတော့လူကြိုက်များတဲ့တခြင်းမျိုးကိုရွေးချယ်တည်ဆူရာမျိုးမဟုတ်ဘဲတိမ်မြုပ်ချင်တိမ်မြုပ်နိုင်ပေမဲ့ဂီတအစဉ်တန်းမြင့်မားတဲ့တခြင်းတွေကိုအဓိကရွေးချယ်တင်ဆက်ခဲ့တယ်လို့ပြောပါတယ်ပါတယ်ဆိုကျွန်တော်ဒီလိုမျိုးကျွန်တော်လေးစားတဲ့ပုံစံတွေကိုကျွန်တော်ပြန်ပြီးတော့ဂုဏ်ပြုတဲ့အချိန်မှာကျွန်တော်ကအဓိကပောက်တဲ့အချိန်ကိုမရွေးပါဘူး။ဘာကြောင့်လဲဆိုတော့လူတွေနဲ့ရဲလိမ့်မယ်။ဒါပေမဲ့သူတို့အရန်မျိုးစစ်အစင်တန်းတောင်းကိုကောင်းခဲ့တဲ့အချိန်မျိုးတွေပေါ့။ဟိုတိတ်ပြုတ်နေရတဲ့ဖြစ်ကောင်းဖြစ်မယ်။အဲ့လိုအချိန်မျိုးတွေကိုရွေးချယ်ပြီးတော့ဆိုတယ်။ဘာကြောင့်လဲဆိုတော့သူတို့ဒီလိုခန္ဓာအချိန်မျိုးတွေဒီလိုမျိုးတွေ့ရကြီးမားတဲ့အချိန်မျိုးတွေကိုလုတ်ခဲ့ပါလားဆိုတာနောက်သားတွေကိုပြည့်စုံခြင်းနဲ့တွားလို့တို့လည်းပြီးတော့ကုန်တက်စီတယ်အဲ့အတွက်အကူကတော့တချင်းရွေးတဲ့နေရာမှာအဲ့လိုတည်ထားပြီးရွေးရဲ့ဟုတ်ဒီပွဲမှာတော့မာရိဇာဂရီဟန်အာဇနီစောပိုင်ညံလင်းအောင်ဖြိုးပြေစုံအောင်ထက်အောင်မြင့်မြတ်နနအေယာစတဲ့ဆူရော်ရီပါဝင်ပြီးတော့အဆူရော်တယောက်ကိုလွှမ်းမိုးရဲ့တချင်းသုံးဖို့စီပါဝင်တီဆိုဖြောပြေခဲ့ကြတာဖြစ်ပါတယ်ဒီနေ့ဘောလုံးဒီဖန်ရှင်ဦးဝမ်းမိုးရဲ့ချင်းတွေကိုပြန်ပြီးလောဆောတန်တာကိုကွန်ပျူတာပွဲလေးမှာတောင်းတနေရတယ်ပါဝင်ရတယ်ဆိုတော့အများကြီးတော့ဝင်လာပါတယ်ကျေလည်ကျေနပ်ပါတယ်ပြောလည်းပြောပါတယ်ဒီခုံဆေးလို့ရှောက်ဖို့လည်းဖြစ်ပါပဲအဲဒါပေမဲ့ဟိုပြန်လည်ဒီဆိုရတဲ့အခါမှာတကယ်ကိုယ့်ထက်ဝိုင်းရင်ဝိုင်းရင်ပေါ့နော်အရန်ကိုဟိုလေးစားအကြရတိပဲရှင်ပြန်မရှင်းနေဖြစ်နေတဲ့အခါမှာတစ်ဖက်ကလည်းခြေနဲ့ကိုယ်ကိုတစ်ဖက်ကလည်းစိတ်ပစ္စည်းတွေများပါတယ်အားလုံးကနားလည်းပြီးခံခွင့်လို့ပြည့်ချစ်တဲ့စိတ်လေးတွေနဲ့ပြောင်းဝေခံစားပေးပါလို့ပြောချင်ပါတယ်ခင်ဗျာလွမ်းမိုးရဲ့တခြင်းတွေကိုတက်နိုင်တဲ့လောက်ပါဝင်တင်ဆက်ခဲ့တဲ့အဆူရောအောင်ထက်ကတော့ဒီလိုပွဲမျိုးမှာပါဝင်ခွင့်ရတဲ့အတွက်ဂုဏ်ယူနေပါတယ်သူတို့ချင်းနေလည်းအခုလိုကွန်ပျူတာလေးအမှတ်တရပွဲလေးမှာကျွန်တော်တို့ဖြတ်ပေးခွင့်ရမှာဆိုတော့လေအရင်လေးကွန်ယူရဲ့ပြီးတော့အဲတက်နိုင်ဆုံးပဲအကောင်းဆုံးအားလုံးဖြတ်ပေးခြင်းပါလေဟုတ်